သောတရတိတာကုသိုလ်နာကြသောပွားများသောဘာဝနာကမှုတွေစင်နာစွမ်းတတ္တိကြတင်တရားနာပရိသတ်ပေါင်းတော်ကောင်းတို့သည်လောကဒုက္ခတန္တရာပိစုမကင်လွတ်ကြပြီလျင်ပရိယတ္တိသာသနာပฏิပတ္တိသာသနာပฏิဝေဒသာသနာတိဟုသောသာသနာတော်မြတ်သုံးရပ်တို့တွင်ပရိယတ္တိသာသနာပฏิပတ္တိသာသနာတိဟုသောသာသနာတော်နှစ်ရပ်ကိုကျင့်ဆောင်ကြိုးစားပွားများအထောက်နိုင်ကြကုန်ပြီလျင်ပฏิဝေဒသာသနာတိဟုသောမချမ်းသာဘူချမ်းသာနိဗ္ဗာန်ချမ်းသာတရားတော်မြတ်ကိုရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်သောသူတော်ကောင်းများဖြစ်ကြပါစေ။အာဘန္တိတိတရဏိနတဟပင်စသီလံဓမ္မယာစမိနုဂံကတဝံသီလံဒေဒမေဗန္တိယမံဝဒာမိတံဝရိဒ္ဓနမောတတဗုဒ္ဓဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဗုဒ္ဓံ තර ဏံ ကိစ္ဆာမိ ဓမ္မံ තර ဏံ ကိစ္ဆာမိ သံဃံ තර ဏံ ကိစ္ဆာမိ ဒုတိယံ မိ ဗုဒ္ဓံ තර ဏံ ကိစ္ဆာမိ ဒုတိယံ မိ ဓမ္မံ තර ဏံ ကိစ္ဆာမိ ဒုတိယံ မိ သံဃံ තර ဏံ ကိစ္ဆာမိတတိယမိဗုဒ္ဓံ තර ဏံ ကိစ္ဆာမိတတိယမိဓမ္မံ තර ဏံ ကိစ္ဆာမိတတိယမိသံဃံ තර ဏံ ကိစ္ဆာမိတတိယမိဗုဒ္ဓံ තර ဏံ ကိစ္ဆာမိတတိယမိဓမ္မံ තර ဏံ ကိစ္ဆာမိတတိယမိသံဃံ තර ဏံ ကိစ္ဆာမိတိတရဏဂေနံပရိပုဏံသောပဏတိပါဒယုံနာနှစ်ချက်မအပ်တဲ့မြဲလျက်မတည်ပေသေဘောယန္တာငါခန္ဓာမှန်စွာမြဲခဲ့ပေယုံနာနှစ်ချက်မအပ်တဲ့မြဲလျက်မတည်ပေသေဘောယန္တာငါခန္ဓာမံစွာမြဲခဲ့ပေအလုံးတတဝါဘိယံကွာချမ်းသာကိုစိတ်မြဲကြပါစေဆင်းရဲခတ်သိငြိမ်းကြပါစေဘိယံခတ်သိငြိမ်းကြပါစေဆိုရင်ခတ်သိငြိမ်းကြပါစေဣရမေပုံညာအာတဝက်ခယံဝဟံဟောတုဣရမေပုံညာနိဗ္ဗာနတပစ္စယောဟောတုတိတရဏေနာတပင်စသီလံဓမ္မတတုကံကတဝအပမာဒေနသမ္မာဒိဋ္ဌဒီကနေ့ကျင်းပတဲ့ပွဲကသာသနာရေးနဲ့ယဉ်ကျေးမှုဝဉ္ဇဌာနဇဝတိရိဗိမာန်တော်ကြီးအတွင်းမှာကျင်းပတဲ့ဓမ္မဒါနဓမ္မပူဇာပွဲဒီဓမ္မဒါနဓမ္မပူဇာပွဲမှာဓမ္မဒါနဓမ္မပူဇာလူရှင်ကတော့သာသနာတရားကြီးဥဒန်ထွတ်သ
ာသနာမိခင်ကြီးဒေါ်တန်တမောမိသားစုအောင်ကပါတတိပွဲရုံမိသားစုတို့ကတူတန်းနေဒီဘွဲမှာဦးစင်ရကြီးတော်ဖြစ်တဲ့ဓမ္မပါဠိဖောင်ဒေးရှင်းအရှင်ဘဂဒလင်္ကာရဓမ္မဂတိကဂုံတုဆောင်ကိုပွဲရဓမ္မပါဠိဖောင်ဒေးရှင်းအကျိုးတော်ဆောင်ကျုပ်ဆရာတော်ကနေပြီးတော့ဒါနှစ်ပတ်လည်ဓမ္မပါဠိဖောင်ဒေးရှင်းရဲ့နှစ်ပတ်လည်အဲ့ဒီနှစ်ပတ်လည်ပွဲမှာဒါကျင်းပတဲ့ဓမ္မဒါနဓမ္မပူဇော်ပွဲပေါ့ဤတော်မောင်ကတော့သူ့ရဲ့ဩဝါဒလေးကအကောင်းဆုံးကိုဥတည်ပါတဲ့အစွမ်းကုန်လုပ်ပါတဲ့တရားအရသာတွေ့သွားလျင်အခြားရတာတွေမေ့သွားမှာပါဤတော်မောင်ရဲ့ဩဝါဒလေးကသိကောင်းတယ်နော်အဲ့ဒါဤတော်မောင်ကအမတန်လှုပ်လှုပ်တယ်သာသနာပြုလုပ်ငန်းတွေပညာရေးတွေကျမ်းမာရေးတွေမျက်စိအလင်းအလူတော်တွေအသက်ရွယ်ငယ်ငယ်နဲ့ပညာလက်တတ်တယ်တမနာတာရုပ်ပကုနဲ့လည်းပြည့်စုံတယ်ကြီးညိုစရာလည်းအမတန်ကောင်းတယ်စိတ်တက်ကလည်းအမတန်ဖြူရှင်တယ်ညီတော်မောင်ကိုယ်ကကြီးညိုတယ်ကြီးညိုတဲ့အတွက်ဤတော်မကြီးကြိုးစားပြီးတော့လှုပ်လှုပ်ဆိုပြီးတော့ဒါပေမဲ့မနိုင်နဲ့ဝန်တော်မထမ်းနိုင်ငန်းကြီးလေမနိုင်နဲ့ဝန်ထမ်းရင်လေးတယ်ကွာလေးရင်လေးရင်မထမ်းနိုင်ပြစ်ချတယ်ပြစ်ချရင်ပျက်စီးတတ်တယ်အဲ့တော့သာသနာပြုလုပ်ငန်းလုပ်မယ်ပရိုက်တက်လုပ်ငန်းလုပ်မယ်ဆိုနိုင်နဲ့ဝန်ထမ်းဖို့ဤတော်မောင်ကိုထခါထခါဩဝါဒပေးရအဲ့လိုပဲအဲ့ဒီဩဝါဒပေးတယ်လို့ညီတော်မောင်နဲ့လက်တွဲပြီးတော့သာသနာပြုကြတဲ့ပရာဟိတလှုပ်ဆောင်ပြီးတော့နေကြတဲ့ပုဂ္ဂိုလ်တွေကိုလည်းဦးစင်ကဆုံးမပေးရအခုလည်းညီတော်မောင်ရဲ့ပေးလျှောက်ချက်ရနော်တော့ရဲ့တဲ့မဖြစ်မနေကြွားရောက်ပြီးတော့ချင်းမြောက်ပြေးပါမင်းလျှောက်ကြည့်ကြည့်ရကိုလာပြီးတော့ခေါ်ရတာကိုအမေရလည်းအသက်တန်ဖြစ်နေအရေးပေါ်ဆေးရုံတင်ထားမန္တလေးစကမ်းမြို့စကမ်းဆေးရုံမှာတင်ထားတရားလေးသွားဟောလိုက်ရလာတဲ့ဓမ္မပူဇာလေးဆေးရုံသွားပြလိုက်ကိုလည်းစားရလို့မရှိပါဘူးဟဲ့လားအဲ့ဒါညီတော်မောင်ရဲ့ပရာဟိတလုပ်ငန်းလက်တွဲပြီးတော့သာသနာပြုနေကြတဲ့သာသနာပြုညီကိုတော်တွေကိုလည်းပဲအမရဏမရတို့ကိုလည်းဩဝါဒပေးလိုပါတယ်ဘယ်လိုဩဝါဒပေးလိုတာလဲဆိုတော့တခြင်းတုန်းကမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတာဝတိပြည်စေတော်ရွှေကြောင်းတော်မှာကင်းအောင်စံပြောတရင်သုံးတော်မူစဉ်တတုံလမကာယိကအမည်ရှိတဲ့နတ်တွေမြတ်စွာဘုရားတန်ရောက်တယ်မြတ်စွာဘုရားတန်ရောက်လာတဲ့အခါကျတော့မြတ်စွာဘုရားတန်ရောက်လာတော့နတ်သားတယောက်ကမြတ်စွာဘုရားကိုလျှောက်တယ်မေဇေရာဇာပမတာဇာဧဝန္ဒနာနာတိယတိဘုံညာအကင်ခမဏိနာတိယံဟောတိဝိဇဏတာဗန္ဒီဘုံတော်ကြောင့်ဒီကောက်ကုန်နဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားမေဇေရာဇာမေဇရိယတရားကြောင့်၎င်း
ပမာရာဇမေလျော်ခြင်းဆိုတာပမာရာတရားကြောင့်၎င်းဧဝံဤသောဒါနအလိုဒါနကိုနာဒီယတိမပေးလူဖြစ်ကြပါမြတ်စွာဘုရားမြတ်စွာဘုရားတဲ့ဒါနမပြုတ်ဖြစ်တာအကြောင်းနှစ်ချက်ရှိတယ်တဲ့ဒါနမပြုတ်ဖြစ်တာအကြောင်းဘယ်နှစ်ချက်ရှိသလဲမစ္စရိယတရားကြောင့်လည်းဒါနမပြုတ်ဖြစ်ပမာရတရားကြောင့်လည်းဒါနမပြုဖြစ်ဘယ်နှချက်လဲဘယ်နှချက်လဲပထမမစ္စရိယတရားကြောင့်လည်းဒါနမပြုဖြစ်ပမာရတရားကြောင့်လည်းဒါနမပြုဖြစ်မစ္စရိယဆိုနှမျောတွန့်တူမပေးခြင်းမိမိမစားမှဆိုလို့မဟုတ်ရမှဆိုလို့မတော့ရမှဆိုလို့မပြောရမှဆိုလို့မလူတာမစ္စရိယမိမိသားတွေသမီးတွေမစားမှဆိုလို့မောရမှဆိုလို့မတော့မှဆိုလို့မပြောမှဆိုလို့မလူတာမစ္စရိယအဲ့လိုမစ္စရိယတရားကြောင့်လေဒါနမပြုပမာရပမာရဆိုတာမေ့ပမာရဆိုပါလေကုသလောမှာမေ့အဲ့ဒီအကြောင်းနှစ်ချက်နဲ့တတ္တဝါတွေကုသိုလ်မပြုပြတာဘူးအဲ့ဒါမြတ်စွာဘုရားတဲ့အဲ့ဒါပစ္စုပန်ပါလဲချမ်းသာခြင်း ਨੇ နောင်တန္တရာလဲချမ်းသာခြင်း ਨੇ ဆိုရင်ကုသိုလ်ပြုပါဗျာကုသိုလ်ပြုရမှာဗျာပစ္စုပန်လောကမှာလဲကြီးပွားခြင်း ਨੇ တန္တရာမှာလဲကြီးပွားခြင်း ਨੇ ပစ္စုပန်လောကမှာလဲကြီးပွားခြင်း ਨੇ တန္တရာကလဲလွတ်မြောက်ခြင်းဆိုရင်ကုသိုလ်ပြုရမှာအဲ့ဒါကုသိုလ်လည်းပြုပါဆုလည်းတောင်းပါပြန်ပြောစမ်းပြန်ပြောစမ်းပရိုက်တတ်လုပ်ငန်းလုပ်တဲ့ပုဂ္ဂိုလ်တွေပေါ့ကုသိုလ်လည်းပြုပါဆုလည်းတောင်းပါအဲ့ဒီစကားဘုပြောတာလဲဆိုတော့ဝိပဿနာမြတ်စွာဘုရားပြောတဲ့စကားဝိမတိမြတ်စွာဘုရားကဘာသူပြောတာလဲဆိုတော့အပရာဇိတတထေကိုပြောတဲ့စကားအပရာဇိတတထေအပရာဇိတတထေကတရားရှင်ကရောမြတ်ကြီးနဲ့တန်ဃာတော်တွေသတင်းသုံးဖို့ရအောင်ဆိုပြီးတော့ကျောင်းဆောက်ပြီးတော့လူတန်းတယ်အဲ့လိုကျောင်းဆောက်ပြီးတော့လူတန်းတဲ့အခါကျတော့ကျောင်းရည်တဲ့ချက်ပဲပြုလုပ်အဲ့ဒီကြောင်းရည်တဲ့ချပွဲပြုလုပ်တဲ့အချိန်မှာအပရာဇိတတထေရအဲ့ဒီကြောင်းထဲမှာတဲ့ယရဏတွေဟာဒုစစ်မြုပ်အပြစ်ခင်းတာအဲ့ဒီကဘုရားရှင်ကိုရောမြတ်ကြီးကတွေ့တော်မူမြင်တော်မူတော့ဒကာကြီးရဲ့တဲ့လူရကိရိတာများတယ်သမ္မချက်ထားကဘယ်လိုသမ္မချက်ထားခိုင်းတယ်လဲဆိုတော့ဆင်းရဲတာပုဂ္ဂိုလ်မှန်သမျှလက်နဲ့ဘဘက်တစ်ဆုပ်ညာဘက်တစ်ဆုပ်ယူသွားချမ်းသာတဲ့ပုဂ္ဂိုလ်တွေကြတော့လက်တစ်ဆုပ်ယူသွားဒါလောက်ဒါနပြုတဲ့ကြားနေပြီးတော့ပုံနာကြီးတယောက်ကအဘရာဇိတတတိယမြတ်စွာဘုရားကြီးညွန်လုံးအာကြီးလို့ဆိုပြီးတော့သခွားသီးလောက်ရှိတယ်။ပရမယာကြီးလူလာတာအဲ့ဒါကိုတက်ပြီးတော့ခိုးတယ်။အဲ့လိုခိုးတဲ့အခါကျတော့အဘရာဇိတတတိယကစိတ်ရှင်းရဲ့မြတ်စွာဘုရားတပည့်တော်သိစိတ်ရှင်းရဲ့တပည့်တော်မြတ်စွာဘုရားကိုကြီးညွန်လုံးလို့လူထားတဲ့ပရမယာကိုမှတက်ပြီးတော့ခိုးရတယ်ကျဲအဲ့တော့ဘုရားရှင်ကိုရောမြတ်ကြီးကတခါကြီးတယ်ကုသိုလ်လည်းပြုပါဆုလည်းတောင်းပါပြောစမ်းပြန်ပြောစမ်ကုသိုလ်လည်းပြုပါဆုလည်းတောင်းပါအဲ့ဒီလိုဥပတိမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအပရာဇိတတတိကိုပြောတော့အဲ့ဒီမှာပရာဇိတတတိကဆုတောင်းတယ်
မြတ်စွာဘုရားတဲ့ဘုရားတပည့်တော်တိဘုရားမှုရှိတဲ့တန်ဃာတော်များတင်းသွုံးဖို့ရကြောင်းဆောက်ပြီးတော့လူရတဲ့ကောင်းမှုကုသိုလ်ကံကြအရှင်ဘုရားမြတ်သိမြင်တော်မူတဲ့တရားတို့တရားမြတ်တွေရရှိရပါလို့ဒါကြောင့်မကတပည့်တော်ပိုင်ဆိုင်တဲ့ပစ္စည်းမှန်သမျှတပည့်တော်မပေးဘဲနဲ့ဘယ်လိုပုဂ္ဂိုလ်မှလူရဲ့ဖြစ်စီလို့မရပါစေတည်းရကုသိုလ်လည်းပြုသွားတယ်ဆုတဲ့တောင်းအဲ့ဒီကောင်းမှုကုသိုလ်ကံကြောင့်တို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးလက်ထက်တော်ကြတော့ဇောတိကတတိယလိုလာပြီးတော့ဖြစ်ဖြစ်ဘာတတိယလဲဇောတိကတတိယအဲ့တော့ဇောတိကတတိယလာပြီးတော့ဖြစ်တော့ဇောတိကတတိပန်ဆိုင်တဲ့ယရဏပြတ်တ်တော်ကြီးကိုအဇတတမင်းသားကလိုချင်တယ်လိုချင်တဲ့အခါကျတော့စင်တတ်ညင်တတ်ယထာတတ်ခြေလင်တတ်တွေနဲ့သွားပြီးတော့တိမ့်တယ်တိမ့်တဲ့အခါကျတော့အဲ့ဒီဇောတိကတတိပန်ဆိုင်တဲ့ယရဏပြတ်တ်တွေကိုစောင့်ရှောက်ပြီးတော့နေတယ်ဘလူတွေကတင်းမုံနဲ့လိုက်ထူတော့ခွေးပြေဝဲပြေးပြေးခဲ့အသက်လွတ်ပြီးတော့ပြေးခဲ့ရဘုသူတန်ရောက်သွားတယ်လဲဆိုတော့မြတ်စွာဘုရားတန်ရောက်ပါတယ်ဘုသူတန်ရောက်သွားလဲမြတ်စွာဘုရားတန်ရောက်သွားတဲ့ကမြတ်စွာဘုရားရှင်ကရောမြတ်ကြီးကတက္ကရာမင်းတရားဘုရားလာတယ်မြတ်စွာဘုရားတဲ့ဘုရားတပည့်တော်ဇောတိကတည်းရဲ့ယန္တာပြတ်တက်ကိုသွားပြီးတော့သိမ့်တာဗျာရသလားမရပါဘူးဗျာအဲဒီမှာဇောတိကတည်းရဲ့မြတ်စွာဘုရားတမတရားလာတယ်အရှင်မင်းတရားတဲ့ကျွန်တော်မျိုးပိုင်ဆိုင်တာတဲ့ပစ္စည်းမှန်သမျှကျွန်တော်မျိုးမပေးဘဲနဲ့ဘယ်တဲ့ဘသူမှလူရပြမရဖြစ်စီလို့ရမင်းငါ့ကိုအာခန္ဓာလားတဲ့အာခန္ဓာမဟုတ်ပါဘူးရှင်မင်းတရားကျွန်တော်မျိုးပိုင်ဆိုင်တဲ့ပစ္စည်းမှန်သမျှကျွန်တော်မျိုးမပေးဘဲနဲ့ဘသူမှလူရဒီမှာကြည့်ပါရဲ့ရှင်မင်းတရားတဲ့ကျွန်တော်မျိုးတွေလက်ပါဆွတ်ထားတယ်လက်ဆွဆက်ခွင့်ရှိပါတယ်အရှင်သေမင်းတရားကိုမပေးဘူးတဲ့ယူတယ်အဲ့ဒါဇတ္တမင်းသားကဇတ္တမင်းကြီးရငါဟဲ့အဇတ္တဆိုပြီးတော့ထိုင်ရက်နဲ့ခုံတာ18တောင်ပြည့်မနဒါမြတ်ဘလို့ခုံတာလဲထိုင်ရက်နဲ့ခုံတာ18တန်မတ္တဒခုံတာအတောင်80တဲ့ရှင်မြောင်ပါကြီးအမှန်ကြီးတဲ့ရှင်မင်းမပေးဘူးလေရှင်မင်းတရားဖြုတ်တယ်ဖြုတ်တယ်မင်းယူလို့ရတယ်ဖြုတ်လို့ရတယ်ဘာဖြုတ်လို့လဲကုသိုလ်လည်းပြုလို့ဆိုလဲတောင်းခဲ့လို့ပြန်ပါလားမဟုတ်လားဒါမို့ကုသိုလ်လည်းပြုဆိုတဲ့တာအဲ့ဒီခါကျမှရှင်မင်းတရားလိုချင်သလားတဲ့လိုချင်ပါတယ်ကိုလည်းတော့ဖြတ်လိုက်ပါဆိုမှဆွတ်ချတာတူကြရှင်မင်းတရားကျွန်တော်မျိုးသာသနာပန်ဝင်ရောက်ပြီးတော့ရဟန်းပြုပြရစီပြုပါရန်ပြုတယ်မကြမီချိန်တည်းမှာပဲကိတ္တတာကုံကားမိတော့ယဟန္တာဖြစ်တယ်တမကုသိုလ်လည်းပြုဆိုလက်တာအဓိပ္ပာယ်ပါပြီလားအဲ့တော့လောကမှာဒါနမပြုဖြစ်တာအကြောင်းဘယ်နှချက်မစ္စရိယတရားကြောင့်လည်းဒါနမပြုဖြစ်ပမာရတရားကြောင့်လည်းဒါနမပြုအဲ့တော့ပိစုပန်လောကမှာကြီးပွားခြင်းနဲ့ချမ်းသာခြင်းနဲ့တန္တရာကလည်းလွံ့မြောက်ခြင်းလေဆိုရင်ကုသိုလ်ပြုပါကုသိုလ်လည်းပြုပါဆုလည်းတောင်းပါလေးပဲပေါ့လားဗျာကြောစမ်းကုသိုလ်လည်းပြုပါဆုလည်းတောင်းပါနော်အဲ့ဒါနဲ့ပတ်သက်ပြီးတော့ကုသိုလ်လည်းပြုသွားတယ်ဆုလည်းတောင်းပါဘယ်လိုဆုတောင်းသွားသလဲဆိုတော့သီရိဓမ္မအတ္တကမင်းကြီး
တိရမအတော့ကမင်းကြီးနဲ့ဇာကန်တော်ကမနေတော့နောက်ဆုံးတန်ဃာတော်ရှင်ကောင်းရှင်မြတ်တွေဇိဝတိတခြားမဲ့ကျင့်နေတော့တယ်အဲ့လိုဇိဝတိတခြားမဲ့သူလူနိုင်တော့အဲ့ကတန်ဃာတော်တွေကအဲ့ဒီဇိဝတိတခြားကိုလူခံပြီးတော့စေတီပြုလုပ်ပြီးတော့တိတာပြုတယ်အဲ့တော့ဒါရကုတ္တမကြီးကရှင်မင်းတရအရှင်မင်းတရလူရတဲ့ဇိဝတိတခြားကိုတန်ဃာတော်တွေကစေတီပြုလုပ်ပြီးတော့တိတာကိုဝင်နေပြီသာဓုသာဓုပါဒါရကုတ္တရေတဲ့ငါသာဓုခေါ်ပါဒါရကုတ္တတဲ့မြို့ငါမေးပြစီဟောဒီဇဝုဒိတ်တကြုံလုံးကိုဘယ်သူပိုင်တယ်လဲတဲ့အရှင်မင်းတရားပိုင်ပါတယ်ဘယ်သူအုပ်ချုပ်တာလဲတဲ့အရှင်မင်းတရားအုပ်ချုပ်တယ်ဘုရဣတရိယလဲတဲ့အရှင်မင်းတရားဣတရိယဘသူအစိုးရလဲအရှင်မင်းတရားဆိုရဘသူပိုင်ဆိုင်တယ်လဲတဲ့အရှင်မင်းတရားပိုင်ဆိုင်မှန်လားတဲ့မှန်တယ်လူစင်ဒါရကုတ္တရဲ့တဲ့ငါ့ကိုတန်ဃာတော်တွေပဲလက်ပြတာအဲ့တော့ဒါရကုတ္တမကြီးရတိရိမာအတော့ကမင်းကြီးရခန္ဓာကိုယ်ပုတ်ချင်ပြီးတန်ဃာတော်တွေပဲလက်ပြတယ်အရာတန်ဃာတော်တွေပဲလက်ပြီးတော့တိရိဓမ္မအတောကမင်းကြီးကလောက်လေချီပြီးတော့တန်ဃာတော်ရှင်ကောင်းရှင်မြတ်တို့ဖရာတပည့်တော်ပန်းစံတဲ့ဇဝုဒိတ်တကြွလို့ကိုတန်ဃာတော်ရှင်ကောင်းရှင်မြတ်တို့ဟာပူဇော်ခဲ့ပါတယ်လူရန်ခဲ့ပါတယ်ဖရာတဲ့ဤကောင်းမှုကုသိုလ်ကံကြောင့်ဖရာတပည့်တော်သည်နတ်စည်းစိမ်ကိုလည်းမတောင့်တပါဖရာဒကြမင်းကိုလည်းစည်းစိမ်ကိုလည်းမတောင့်တပါဖရာမြမမင်းရဲ့စီစဉ်ဝလမတောင့်တာပါဘုရားစကြဝဠာမင်းရဲ့စီစဉ်ဝလမတောင့်တာပါဘုရားပရိသရမင်းဧကရမင်းရဲ့စီစဉ်ဝလမတောင့်တာပါဘုရားလူစီစဉ်ဝလမတောင့်တာပါဘုရားဤကောင်းမှုကုသိုလ်ကံကြောင့်ဘုရားတပည့်တော်သည်ဘုရားအစရှိသောသူတော်ကောင်းကြီးများစိတ်ကိုနိုင်အောင်ထင်းကျုံနိုင်သလိုဘုရားတပည့်တော်ဘုရားတပည့်တော်စိတ်ကိုနိုင်အောင်ထိမ့်ကျုံနိုင်တဲ့ပုဂ္ဂိုလ်ဖြစ်ရပါလို့ဤဘုရားအစရှိသောသူတော်ကောင်းများရရှိတော်မူတဲ့တရားတို့တရားမြတ်တွေရရှိရပါလို့ဤစိတ်ကိုနိုင်အောင်ထိမ့်ကျုံနိုင်တဲ့ပုဂ္ဂိုလ်ဖြစ်ရပါလို့ဤဘလို့ဆုတောင်းပါသလဲဘာကိုနိုင်ပါရစေစိတ်ကိုနိုင်ပါဒါရင်မှန်ပါလားရှင်ဘုရားမြတ်သိမြင်တော်မူတဲ့တရားတို့တရားမြတ်တွေရရှိကောင်းလိုက်တာဒီစိတ်မနိုင်တဲ့အတွက်ကြောင့်တို့တရားကိုချင်းသီလပြည့်ခဲ့ပြဘာမနိုင်လို့လဲပဏာတိပါဒံသုတမတခုတာဘာမနိုင်လို့လဲအဋ္ဌိဒါနာမကျွလွန်ဘူးလားဘာမနိုင်လို့လဲကာမေတုမိစ္ဆာသာမကျွလွန်ဘူးလားဘာမနိုင်လို့လဲဥဒ္ဒဝရတွေမဖြစ်ကြဘူးလားဘာမနိုင်လို့လဲသူရမရရတွေမကျွလွန်ကြဘူးလားနောက်ဆုံးအဖေသက်အမေသက်ဘာမနိုင်လို့လဲစိတ်မနိုင်လို့တိတ်မနိုင်လို့အဲ့ဒီစိတ်မနိုင်တဲ့အတွက်ကြောင့်တိတိမအတော့ကမင်းကြီးဟာနောက်တော့ဘာ69ရောက်ကိုရရဆက်ဆက်တတ်ခဲ့တယ်အဲ့ဒါလည်းစိတ်မနိုင်ဘူးအဇာတကမင်းကြီးတွေဖေကိုတတ်ခဲ့တယ်စိတ်မနိုင်ခဲ့တယ်နောက်ဆုံးတရားနာပိဋကပတ်တို့ရောပါများအဲ့လိုစိတ်မနိုင်တဲ့အတွက်ကြောင့်ဒီဒီမှာအတော့ကမင်းကြီးရနောက်တော့69ရောက်ကိုတတ်ခဲ့တယ်ကလင်္ကတတိုင်းကလင်္ကတိုင်းတတိုင်းလုံးကိုတတ်တာနောက်ဆုံးသုံးယောက်ပဲကြာတယ်ဘယ်နှယောက်ပဲကြာတယ်ဇဝုဒိပဇဝုဒိတကြုံလုံးကိုအစိုးရရရှင်ဘယင်နောက်ဆုံးတရားနာပြတယ်ကလင်္ကတိုင်းကိုတတ်တယ်သွားသိမ့်တဲ့ကသုံးယောက်ပဲကြာတယ်
No so ya kle tia ye. Ayu ma tia ye. Men da tia ye. Tung yo bai jang ge le. A lo ye ye sa sa ta khe de sa. Sai ma nai ya lo. Ba ma nai ja lo le. Da ja mo tapi do. Be si sin ko ma ma taung da ba u khya de. I ka mu ku so kan ja. တပိတော့ဖယားအစရှိတော့သရဂေါင်းကြီးများစိတ်ကိုနဲ့အောင်ထင်းကျုံနဲ့လို့တပိတော့စိတ်ကိုနဲ့အောင်ထင်းကျုံနဲ့ပုဂ္ဂိုလ်ဖြစ်ရပါလိမ့်။ဘာကိုနဲ့ဖယားစီဒါနဲ့မကဖယားစာရှိသရဂေါင်းကြီးရရှိတော်မူတဲ့တရားတို့တရားမြတ်တွေရရှိရပါလိမ့်။ကောင်းလိုက်တယ်ဆိုတော့ဒါမှမဟုတ်ကုသိုလ်လည်းပြုဆိုလည်းတာပြောစမ်း။ကုသိုလ်လည်းပြုဆိုလည်းတာ။မှန်လား? ဘုရားရှင်ကရောမြတ်ကြီးတောင်မှာအသွေးလူတယ်တပိညုတညာပြရရပါစေ။အသားလူတယ်တပိညုတညာပြရစေ။မြေလုံးလူတယ်တပိညုတညာပြရစေ။ခဏ။အသက်ကိုလည်းလူတယ်တပိညုတညာ။သားလူတယ်သမီးလူတယ်။လောကီရှင်တဲ့ဥစ္စာယန္တာတွေလည်းအကုန်လူ။တပိညုတညာပြရပါစေ။ဒါမှမဟုတ်ကုသိုလ်လည်းပြုဆိုတဲ့တာ။ ပြန်ပြောသမ်းကုသိုလ်လေးကုသိုလ်ရပါဘူးအဲ့တော့ပြိုက်တတ်သမားတွေကုသိုလ်ပြုပါသူလည်းတောင်းပါအများကျိုးလို့ပါနော်ဒါမှမဟုတ်ကုသိုလ်လုပ်တဲ့နေရာမှာလည်းမသိမချင်းလို့တရားမလုံးနဲ့ပြောသမ်းမသိမချင်းလို့ပြောပါကုသိုလ်တရားတွေကမသိမချင်းလို့ နော်အဲ့ဒီပဲပါပြီလားအဲ့ဒါအဲ့ဒါကုသိုလ်ပြုတဲ့နေရာမှာဘာကိုနိုင်မလဲဆိုတာစိတ်ကိုနိုင်မှာနော်ဒါမို့ဦးဇင်တရားတို့ဟောတာရှိတယ်တိခဏနိဗ္ဗာန်ရောက်ပြောစမ်းတိခဏနိဗ္ဗာန်ရောက်ခန္တီဝါဒီဇတ်အဲ့ဒီဇတ်တော်ဒီမြတ်စွာဘုရားရှင်ဘုရောမြတ်ကြီးသဗ္ဗညုတ္တဉာဏ်ဖြင့်ဟောတာ အဲဒါပေမဲ့မြတ်ဉာဏ်ဖြင့်ဟောတာတဲ့ခန္တီဝါဒီဇတ်တော်ကိုဦးဇင်းတို့ဟောကြားနိုင်ကြ။အဲဒီအသည့်မြတ်စွာဘုရားဟောကြားတာတရားဖြစ်တဲ့အတွက်တရားမဟောခင်တရားမနာခင်တရားပိုင်ရှင်ဖြစ်တော်မူတဲ့မြတ်စွာဘုရားရှင်ဘုရောမြတ်ကြီးကိုရှိခိုးကြလောက်ဦးချီးပြီးတော့ညင်ညင်ညာညာလိုက်ဆိုကြဗုဒ္ဓဂုဏံဂုဏံအနန္တံ အဟံဝန္တမိပါဘုရားအဟံဝန္တမိပါဘုရားဧလူဘဝဧလူဘဝအယတောတိအယတောတိဘုရားရှင်ရဲ့ဂုံကိုယ်ရင်ဘုရားရှင်ရဲ့ဂုံကိုယ်ရင်သရယုံကြီးလက်ဆုံးမိုးရွေသရယုံကြီးလက်ဆုံးမိုးရွေရှေခောကရောပါဤရှင်ဘုရား ဓမ္မကုဏံအနန္တံအဟံဝန္တမိပါဘုရားအေလူဘဝအယတောတိတရားတော်များရဲ့ဂုံကိုယ်ရင်သရယုံကြီးလက်ဆုံးမိုးရွေ ရှေခောကရပါယိရှင်ဘုရားသံဃကုဏံအနန္တံအဟံဝန္တမိပါဘုရားအေလူဘဝအယတောတိသံဃာတော်များရဲ့ဂုံကိုယ်ရေ ရာယုံကြီးလက်ဆုံးမိုးရွေရှေခောကရောပါဟိရှင်ဘုရားမာတာပိတုကုဏံအနန္တံအဟံဝန္တမိပါဘုရားအေလူဘဝအယတောတိ နိဗ္ဗာန်ပါရဲ့ဂုံကိုယ်ရေ
တရားယုံကြည်လက်ဆုံးမို့၍ရှေခောကရပါယိရှင်ဘုရားအာစရိယကုဏအနန္တအဟံဝေါ်တာမိပါဘုရားဧလူဘဝအယတော်တိဆရာသမားများရဲ့ကုန်ကိုယ်ရင်တရားယုံကြည်လက်ဆုံးမို့၍ရှေခောကရောပါဤရှင်ဘုရားကတာရုကောတိခာနိဗ္ဗာန်ရပြောစမ်းဧဝမေတ္တတံဧကံသမယဘဂဝတာဝတိယံဝိဟာရတိစိတဝနေအနာဒပိဏိကတာအရမေဧကံတပတ်သောသမယက၌ဘဂဝါဘုန်းတော်ချုပ်မတ်တကံဘုရားရှင်ကိုရောမြတ်ကြီးသည်သာဝတိယံသာဝတိပိဏိနာဖြစ်သောအနာဒပိဏိကသနာရပိဏ္ဍေယအာရမေနလမုရောပြောဝရကောမေတ္တသောစေတဝနေစေရောယောင်မံတတိကြောင့်၌ဝိဟာရတိဣရိယာပဒံညတရွှင်ပြုံးတရင်သုံးတော်မူခဲ့ပါပေတတိဒါချင်းတော့ဗျာရှင်ကရောမြတ်ကြီးသာဝတိပိစေရွှေကျောင်းတော်မှာကင်းဝဆံပြောတရင်သုံးတော်မူစဉ်တိခာနိဗ္ဗာန်ရောက်လို့အမိပေးထားတဲ့ခန္တီဝါဒီဇက်ကိုမြတ်စွာဘုရားဟောတယ်ဘသူကိုအကြောင်းပြုဟောတယ်ဆိုရင်အင်မတန်ဒေါသကြီးတဲ့ရန်တော်တစ်ပါးကိုအကြောင်းပြုရန်တော်တွေကမြတ်စွာဘုရားကိုသွားလျှောက်မြတ်စွာဘုရားဟောဒီရန်တော်အမတန်ဒေါသကြီးတယ်ဘုရားတဲ့ခြေသားပါရလားပမ်းပါတယ်ဘုရားတဲ့ခြေသားရဲ့တဲ့မင်းငါဘုရားရဲ့သာသနာနဲ့တွေ့ကြုံပါလျက်နဲ့မင်းဘာဖြစ်လို့ဒေါသကြီးတယ်ငါဘုရားစကားလိုက်နာပြီးတော့ကျင့်သုံးလိုက်မယ်ဆိုရင်အဲဒေါသတရားတွေကျင့်သွားနိုင်ပါလားအဲ့ဒီလိုမြတ်စွာဘုရားရှင်ကရောမြတ်ကြီးကသုံးမဩဝါဒပေးပြီးတော့အဲ့ဒီဒေါသကြီးတဲ့ယဟန်တော်လေးကိုအကြောင်းပြုပြီးတော့တိခာနိဗ္ဗာန်ရောက်လို့အမိပေးထားတဲ့ခန္တီဝါဒီဇက်ကိုမြတ်စွာဘုရားဟောတယ်အတဝိဇ္ဇာရှိရကကဗာရဏတိပြည်ကြီးမှာဗြမ္မာမင်းကြီးဌိနအုပ်ချုပ်မင်းတို့တော့တို့ဘုရားအလောင်းတော်သည်တဲ့ဂရေ80ကျော်ဝချမ်းသာတဲ့ဗြမဏမာသလပုဏ္ဏကြီးရဲ့ဒုတိယတော်သားလေးလာပြီလို့ဖြစ်ဖြစ်အယယောတက်ကတက်တူသွားပြီးတော့ပညာသင်ပညာမြတ်တက်မြောက်လာတဲ့ကမိဘယက်တံပြလာမိဘနှစ်ပါးကိုပြုစုလူကျင်ဆောင်ရှောက်ပြီးတော့နေဒီလိုနဲ့မိဘနှစ်ပါးကွယ်တော်နှိမ့်ဆိုင်သွားတဲ့ခါကျတော့ရှိသမျှသောစီစဉ်ဥစ္စာတွေစွန့်ပြစ်ပြီးတော့ဟိမောတာတော်တော်မှာရသိပြုဟိမန္တတရမယသိပြုဘွယ်မိရတော့ခန္တီဝါရီယသိတဲ့ဘာယသိတဲ့ဘာဖြစ်လို့ခန္တီဝါရီယသိလို့အမိပေးရတယ်လဲဆိုတော့ဘလောက်ပဲညင်းဆက်ညင်းဆက်ဘလောက်ပဲနှိမ့်ဆက်နှိမ့်ဆက်ဘလောက်ပဲတပ်ဖြတ်တပ်ဖြတ်တိခန္တလို့ခန္တီခန္တီဝါရီယသိကျောင်းတည်းသောကကြတော့ဘုရားလောင်းခန္တီဝါရီယသိဤသည်ဆာအလူခံမှုရဆိုပြီးတော့ပါရဏတိမြုပ်ကိုလာခဲ့ပါရဏတိမြုပ်ရတဲ့ကပါရဏတိမင်းကြီးရဲ့ဥယျံတမသရင်တို့
ဒီလိုနဲ့တနေ့တော့ခါကြတော့ကလဘုမင်းကြီးဒီချွေရံပရိသတ်ပေါ့မြောင်များစွာဖြင့်ဥယျံတော်တဲ့ကိုပြောဝဲစားထွက်တယ်။ဥယျံနဲ့ရောက်တဲ့ခါကြတော့ဇာကြတောက်ကြပြောကြပါကြကာမဂုဏ်တရားတွေပြေဝခံစားပြီးတော့နေကြ။အဲ့ဒီချိန်မှာကလဘုမင်းကြီးကမိဘရတယောက်ရပေါမမအိပ်ပြောပြီးတော့သွားကျန်တဲ့ချွေရံပရိသတ်တရားဝိညာဉ်နဲ့မှလက်ပြီးတော့ပြောကြပါကြစကြတော့ကြကာမဂုဏ်တရားတွေပြေဝခံစားပြီးတော့နေကြအဲ့ဒီချိန်မှာတဲ့ဘုရားလောင်းတော်ခန္တီဝါရီရဲ့တည်းကြီးကိုမြင်ရတွေ့ရတယ်အချွေရံပရိသတ်ပေါ်မြတ်မြတ်စွာတို့ဒီဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့ဘုရားလောင်းခန္တီဝါရီရဲ့တည်းကြီးတည်းတရားနာပြီးတော့နေကြဖူးမြော်ကြီးညိုပြီးတော့နေကြအရိယမကလည်းဘုမင်းကြီးနိုးလာတဲ့အခါကျတော့ဗမလဲတဲ့ချွေရံပြိတ္တတည်ယတိဋ္ဌံသွားပြီးတော့ပူဇော်နေရောက်မှာဘုရားလို့အဲ့လိုတန်တော်ဥတည်တော့ကလည်းဘုမင်းကြီးတည်းအမြတ်ဒေါသချမ်းချမ်းထွက်ပြီးတော့ဘုရားလောက်ခန္တီဝါရီယတိဋ္ဌံသွားပြီးတော့တင့်နာမယ်ဘယ်လိုခေါ်တယ်လဲခန္တီဝါရီယတိဋ္ဌံလို့ခေါ်ပါတယ်မဘိလခန္တီဝါရီရဲ့သိလို့ခေါ်တယ်လေသူများတွေဘလောက်ပဲညင်းဆက်ညင်းဆက်နှိမ့်ဆက်နှိမ့်ဆက်တပ်ဖြတ်တပ်ဖြတ်တိခန္ဓာလို့ခန္တီကြီးလို့လားဟုတ်တယ်အရိကကလဘုမင်းကဟဲ့အနာသတိလားစမ်းအဲ့လိုလမ်းခေါ်ပြီးတော့ဖြတ်ကြစမ်းခွက်လက်အဲ့ဒီခါကျအနာသားတွေကဘုရားလောင်းခန္တီဝါရီယတေကြီးရဲ့လက်တချောင်းကြီးဖြတ်ဗန္နလခန္တီဝါရီယတေတိခန္ဓာတေရဲ့လက်မင်းကြီးတဲ့တိခန္ဓာင်းဆိုတဲ့ခန္တီတရားကလက်မရှိတာမဟုတ်ပါဒါဖြင့်ခြေတော့ဖြတ်ခွဲဘာဖြတ်ခိုင်းတယ်လဲပထမဘာဖြတ်ဒုတိယမင်းနဲ့လည်းခန္ဒီဝါရီရဲ့သိတိကံတည်းလာတချောင်းချင်းဖြတ်တယ်မင်းနဲ့လည်းသိခါတယ်မင်းကြီးတဲ့သိခါချင်းဆိုတဲ့ခန္ဒီတရားကလက်မှလည်းရှိတယ်မဟုတ်ပါခြေထောက်မှလည်းရှိတယ်မဟုတ်ပါဒါပေမဲ့မရွက်ဖြတ်ွယ်တဲ့မင်းနဲ့လည်းခန္ဒီဝါရီရဲ့သိတိကံတည်းလာပထမဘာဖြတ်တယ်ဒုတိယတတိယဆက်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 တုံးတုံးဘယ်နဲ့လဲခန္ဒီဝါရီရဲ့တိခဏတည်းလားမင်းကြီးတိခဏချင်းဆိုတဲ့ခန္ဒီတရားကလက်မှလက်ရှိတယ်မဟုတ်ပါခြေထောက်မှလက်ရှိတယ်မဟုတ်ပါနှရွက်မှလက်ရှိတယ်မဟုတ်ပါဒါပြင်နှာခေါင်းပြွက်ွယ်တယ်ဘာပြခိုင်းတယ်လဲပထမဘာပြတာဒုတိယတတိယစတုတ္ထဆက်ဆက်ဆက်တုံးမင်းနဲ့လေခန္ဒီဝါရီရဲ့တိခဏနေသေးလားမင်းကြီးတိခဏရှင်ဆိုတဲ့ခန္ဒီတရားကလက်မှလည်းရှိတာမဟုတ်ပါခြေရမှလည်းရှိတာမဟုတ်ပါနှရွက်မှလည်းရှိတာမဟုတ်နှာခေါင်းမှလည်းရှိတာမဟုတ်ပါဟောဒီနှလုံးသားတဲတဲမှာရှိတာပါလို့အဲ့လိုပြောတော့ဒါလောက်တော့တိခဏနေအောင်ပါဆိုပြီးတော့ကလဘုံမကြီးဒီဘုရားသောခန္တီဝါရီယတေရဲ့ရင်ဘတ်ကိုဒူးနဲ့ပြတိုက်ဘိုင်းမနဲ့ပြတယ်သူဒီဘောဘောကနေဘောကနေဘောကနေအလုပ်ဘောကနေဘောကနေသူဒီအလုပ်အပြင်တာဝင်လာခန်းစားပြီးတော့နေရတိခါဥပ္ပါတိခါဥပ္ပါဆိုထက်ခန့်ထက်ခဘယ်တော့နဲ့ပေါ့အလုပ်ပါပြီတော့ကလေးဘုံမင်းကြီးထွက်ဘဲမှာဘိန်းသားမှာတွေ့တဲ့စစ်ဘိုလ်ချုပ်ကြီးကဘုရားလောင်းခန္ဒီဝါရီရဲ့တည်ယူအမတန်ကြီးညိုတဲ့
ဆေဘောကျော်ကြီးကဘုရားနာဂန္ဒီဝရိယတေကြီးရဲ့လက်အပြက်ကလေးတွေခြေတော်ပြက်ကလေးတွေနှရွက်ပြက်ကလေးနှာခေါင်းပြက်ကလေးတကူရင်လိုက်ကောင်းတကူရင်ကောင်းပြီးတော့ကောင်းပြီးတော့ဝလိုရရမာသာထည့်ပြီးတော့ဘုရားနာဂန္ဒီဝရိယတေကိုပို့ကြည့်ပြီးတော့ယောတိဟတိဇာပန္တိဇာကဏ္ဏနာသင်္ဆာစေတေနတကုသမဝိဒမာရတဝိနတဣတံဘောတပတဥယတိဖယယောချင်းကလဘုံမင်းကြီးတည်တေသင်ယပေကြီးရဟတိဇာလက်နဘတုကလကံဗာရိသာခြေတော်နဘတုကကဏ္ဏနာတေနနကောင်းတို့ကလကံစေတေဤရဲ့ရဲ့ဆက်ဆက်သူဖြတ်ခဲ့ပါတယ်ဘုရားတဲ့မဖြတ်ခဲ့ဘူးလားပထမဘာဝဖြတ်ခဲ့ဒုတိယကတတိယကစတုထာကြတာပင်စမကြတော့ရင်ဝတက်တဲ့ကျုံးကံပြီးတော့ဓကဓကပေါ့ခဏောင်းနဲ့ဓကဓကပေါ့ညင်းစက်ကဲ့နိစက်ကဲ့ဘောဓပတဝရတိဘုရားယောအခြေကလဘုံမကြီးတေသင်ရတိယဟတိဇာလနဲ့ပတုကလပါရိဇာခြေတော်နဲ့ပတုကလကံကာဏနာသင်္ဆာနာ၎င်းတို့ကလကံစေတိရရဲ့ဆက်ဆက်သူဖြတ်ခဲ့ပါတယ်ဘုရားတဲ့တတတို့ကလဘုံမကြီးဟာကုသံအမျက်ထွက်မစွန်ထွက်လိုက်စမ်းပါဘုရားတိုင်းသူပြည်သားတွေနဲ့ဘာမှမသက်ဆိုင်ပါဘုရားတိုင်းသူပြည်သားတွေပတ်သက်ဆိုင်ပါဘူးဟောဒီတန်ကြီးကိုပျက်စီးသွားအောင်ဆုံးရှုံးသွားအောင်မလုလိုက်ပါနဲ့ဘုရားတဲ့စိတ်ဆိုးမဲ့ဆိုရင်ဆိုးလိုက်စမ်းပါဗျာကလဘုံမင်းကြီးကိုပဲစိတ်ဆိုးလိုက်စမ်းပါဟောဒီတန်ကြီးကိုမပျက်စီးလိုက်ပါနဲ့သူတော်ကောင်းကိုပြင်မာတတ်ရဲ့သူတော်ကောင်းကိုပြင်မာရဲ့ဘဝတွေပျက်စီးတတ်တယ်ဒါကြောင့်မို့တောင်းပါစေဘုရားကြီးအဲ့လိုတောင်းမတဲ့အခါကျတော့ဘုရားနာဂာတိဝတိယတိယဘာပြောတယ်လဲဆိုတော့ယောမယတိဇာပတိဇာကဏ္ဏနာသင်္ဆာစေရယစီရံစီဝတုသောရာဇာနာယေကိုဇတိမာရိတာမောတိနာပတိဝစေဘုရားကြီးယောခြင်းကလဘုံမင်းကြီးဒီမင်းငါရဲ့ဟတေဇာလနဘတုကလပါရိဇာခြေတော်နဘတုကလကကာဏနာတေဇာနာနှကောင်းတို့ကလကကာမေနခန္ဓာကိုယ်ထဲမှာရှိနေတဲ့ကိလေသာတရားကြောင့်စေရီသူဖြတ်ခဲ့တာပါတဲ့ကိလေသာခိုင်းလို့သူလုံးရတာပါတဲ့မခိုင်းလို့မယလားလောဘခိုင်းလို့ဘယ်သူခိုင်းလို့လဲလောဘခိုင်းလို့ဒေါသခိုင်းလို့မောဟခိုင်းလို့ကိလေသာခိုင်းလို့သူလို့ရတာပါအဲ့ဒါစိတ်နိုင်လို့လားမနိုင်လို့လားဘာမနိုင်လို့လဲအဲ့လိုစိတ်မနိုင်တဲ့အတွက်ပထမဘာကိုဖြတ်ခဲ့တယ်ဘာကိုဖြတ်ခဲ့တယ်ဘာမနိုင်လို့ဒုတိယဘာကိုဖြတ်ဘာမနိုင်လို့တတိယဘာကိုဖြတ်ဘာမနိုင်လို့သတ္တဒါဘာကိုဖျက်ဗာမဏေလို့ပိစမကြတော့ရင်ဝတက်တဲ့ကျုံးကံဗာမဏေလို့လဲကိလေသာခံလို့မှန်လားဘာသူခံလို့လဲစိတ်မနိုင်ကြလို့ပေါ့တံဖို့ရှိလားတံဖို့တိတိဓမ္မအတော့ကမင်းကြီးဆူတောင်းတာတံကုသိုလ်လည်းပြုဆူလည်းတောင်းမှန်လားတံမိုးရှိရလားဒါကြမို့ဘောဒိနာပတိဟောစစ်ဖို့ကြောင့်ကြီးယောချင်းကလဘုံမီးဒီမင်္ဂဟတေသလက်နဘတုကလပါရိဇာခြေတော်နဘတုကလကကာဏနာသင်္ဆာနာနကောင်းတို့ကလကကာမေနခန္ဓာကိုယ်ထဲမှာရှိနေတဲ့ကိလေသာတရားကြောင့်စေတရီသူဖြတ်ခဲ့တာပါကိလေသာခံလို့လုပ်တာပါကိလေသာခံလို့စိတ်မနိုင်လို့
Dan tak dua kalau buat menyaksi dan jamin nasi wudhu dah siapa sih? Tegar ini jam apa di canda bibi awak apa sih? Aduh, ni dah pula ini. Pialang kani wali ini kalau ni saya. Kalau buat menyi le. Pialang kani wali ini dia mian mian ni jangan lagi sabido. Tua tua lagi. เปียลาเนี่ยกวยได้หยอกไปเนี่ยเมียจี้อ่ะเปียงมันน่ะจะช่างกวยไปแล้วอวิชชิงเมียมีได้ตัดลาไปแล้วกบลาอีฉုံไล่ตะลุตะคาระยิบปัดไปแล้วเข้าใจป่ะบามันไหนดูเลยอะไรใส่มันไหนให้ด้วยกระบุไม่นี่บวชเป็ดสิเกยอะไร Bama naik dulu le, Oh, payah nak kahdi wari ada ini jadu, bama naik dua kali, Aduh, sing naik dua ada dua dan nasi, tapi ni dah ni nak jadu, namu tika ni bayar, tika, ada berapa jadu, namu. Sishin, Swetan, Tenikhan, Yuyang, Tadana, Jodham. Ara, Bhagu Thengai Nada, Sikhu Thengai Nada. Dambu Shita, no? Masihu ya? Bida, Ngale. Ngale, Jethara, Erali, Jethara, Uwe. Udumana, Dambu Shita. Dan Sishin, Suhaidah, Tenika, Yuyang, Tadana, Sikhu Thengai Na. Tadana Bilongan Lodan Diyama. No? Di Sikhu Thengai Na. Dhamo Pad, Padua, Tiririma Adoka Menjiya. Kudu Lepiu, Sule Dao. Dhamo Shidai. Ara Kalabu Menjiya, Sikhu Manai No, Bawa Biyadu. ไส้ไหนเนี่ยพญาลาวขันติวาริยะเตชะตับิยุตัญญะนองยะได้บ่ป้อดาบิล่ะตําโพชื่อล่ะตําโพกุตุแลปิบาสุแลตองมาติริธรรมอัตตกะมัญญะสุตองได้ตึกตบอจาล่ะได้บ่ป้อดาบิล่ะจะตายเด้มิงงาพญาเยตาธนาเนี่ยตุจุบาลินเนี่ยบ่ปิโลโดดาจีดาเลยงาพญาสกะนัตตะปิโลจินทุ้มเลยสวย ไอ้ดอดาเตียรี่ငိမ့်နေပါတယ်ไอ้ดอดาเตียကိုမထင်းနိုင်ဘူးဆိုရင်တဲ့ယေနာအဘိဗုဒ္ဓကုသလံဇာတိယေနာဒေါသေနာအကျင်ဒေါသတရားတိဇာတိမိမိတဏ္ဍမှာဖြစ်ခဲ့သည်ရှိသောကုသလံမိမိပြုလုပ်တတ်တဲ့ကုသိုလ်မှန်သမျှကိုဇာတိစွန့်မဲ့တတ်ပါပဲကုသိုလ်တရားတွေကိုဆုံးရှုံးစေတတ်တာဒေါသကုသိုလ်တရားတွေကိုဆုံးရှုံးစေတတ်တာပါလဲ ဒါနာလည်းဆုံးရှုံးသီလလည်းဆုံးရှုံးဘာဝနာလည်းဆုံးရှုံးကုသမတ္တကဘုံဆုံးရှုံးအဲ့ဒီပဲပါပြီလားအဲ့ဒါစိတ်နိုင်လို့လားမနိုင်လို့လားစိတ်မနိုင်လို့ဥပမာအပြပြောမဆိုရင်ကာထာသမေမထာမနာသမေဘာဝကောနာမဇာတိကာထာသမေထင်းချောင်းကိုမထာမနာသမေမိထွဲ့အံပုတိရှိသောဘာဝကောနာမမိမိဒီဇာတိဖြစ်ပေါ်လာခဲ့လေပြီ ထင်းချောင်းနှစ်ချောင်းကိုပုတ်ပါများရင်မိထွက်တယ်ထင်းချောင်းနှစ်ချောင်းကိုပုတ်ပါများရင်မထွက်ထွက်ပေါ်လာတဲ့မိကဓမ္မေဝကတံထိုထင်းချောင်းကိုတဟတိပြန်ပြီးတော့လောင်နေတော့ဤနော်အဲ့ဒီပဲပါပဲလားထင်းချောင်းနှစ်ချောင်းကိုပုတ်ပါများရင်မထွက်ထွက်ပေါ်လာတဲ့မိကထင်းချောင်းကိုပြန်ပြီးတော့လောင်နေဒေါသတရားမိမိကိုပြန်ပြီးတော့ဒုက္ခပေးတတ်တယ်ဒါမို့တိခါ နိဗ္ဗာန်ရအဲ့လိုမြတ်စွာဘုရားဟောလိုက်တဲ့အချိန်မှာပဲအဲ့ဒီရဟန်းတော်လေးပါတိသွားတယ်လေဆိုတော့အနာဂတ်တည်သွားတယ်ဗောပါတိသွားလေတမောတိခံနိဗ္ဗာန်ရတမောရှိလာကွယ်အေးတမောတရားနာပိတ္တပေါင်းတော်တော်များကုသိုလ်လည်းပြုကြပါဆုလည်းတောင်းကြပါပြောစမ်းတမောရှိရလားအေးငါတော့
ဘာလို့တဘောကြတယ်တိတိဓမ္မအတော်ကမင်းကြီးဟုတ်လားလူစည်းစင်ကိုလည်းမတောင်းတပါဘူးနတ်စည်းစင်ကိုလည်းမတောင်းတပါစကြဝဠာမဲစည်းစင်လည်းတရားမဲစည်းစင်လည်းပရိသတ်မဲဣဂရမဲစည်းစင်လည်းလူစည်းစင်လည်းဘာမှမမြဲဘူးသူဓာတုသိတယ်နောက်ဆုံးသူတောင်းသွားတာစိတ်ကိုနိုင်အောင်ထိမ့်ချုပ်နိုင်တဲ့ပုဂ္ဂိုလ်ဖြစ်ရပါလိမ့်ပြောသားအလားစိတ်ကိုနိုင်ရင်ဘဝပြတ်သွားတာပေါ့ပြီးသားလေငါကြက်ထားတာလေအဲ့ဒါပဲရှိတယ်အဲ့ဒါမင်းတို့ပရဟိတသမားတွေနော်တန်ဖို့ရှိလားပရဟိတသမားရဲ့မဟုတ်ပါဘူးအလုံးစိတ်ကိုနိုင်အောင်ထိန်းချုပ်နိုင်ကြပါစေချိုတဲ့ဇန္နာဖြင့်ဤကဲ့သို့လူရတဲ့ဒါနာကုသိုလ်သတိရတဲ့သီလကုသိုလ်နာကြသောပေါမြတ်သောဘာဝနာကမ္မုသည်စေနာစွမ်းသတ္တိကြောင့်တင်တရားနာပရိသတ်ဘံတော်ကောင်းတို့သည်လောကဒုက္ခတန္တရာပိစုံမှာကင်းလွတ်ကြပြီလျင်ဘဝတော်တော်ဖြင့်မဖို့ကိုရလွယ်ရောက်လွယ်မြတ်မှပြုလွယ်နိုင်သောပုဂ္ဂိုလ်ရူပုဂ္ဂိုလ်များဖြစ်ကြပါစေကုန်တည်းကဲအလုံးကြမှာချမ်းသာကြပါစေကျေးဇူးစွာဆောက်ထားပါပြီဆရာတော်ရှင်သမြတ်ဖေ။ဆက်လက်၍ဓမ္မပဇာလူတော်ငယ်များစက္ကန့်လူတန်းချင်းအစီအစဉ်ရာယနေ့ညဓမ္မပဇာအထူးတရားပွဲ၌တရားတော်များများအားဟောကြားချင်မင်တော်မူခဲ့သည့်ကျေးဇူးတော်ရှင်အရှင်ခင်မင်းနာဇဂိုင်းခမကန်ဆရာတော်ရှင်သမြတ်ထံသို့တရားတော်ကိုပူဇော်သည့်အနေဖြင့်လူတန်းကြပါသောဓမ္မပဇာအလူတော်ငယ်များအားကပိယကာရကမတဆင့်လူတန်းစက္ကန့်ခွင့်ပြုတော်မူပါဗျာ။ကျေးဇူးတော်ရှင်ဆရာတော်ရှင်သမြတ်ဤကပိယကာရကအဖြစ်ရန်ကုန်တိုင်းသာသနာ့ရေးမှူးယုံဒုတိယညွှန်ကြားရေးမှူးဦးထွန်းမြင့်ဦးမှဆောင်ရွက်ပေးပါရန်လေးစားစွာပန်ကြားပါရရှင်။ဓမ္မဥစာလူတော်ငယ်များစက္ကန့်လူတန်းချင်းအစီအစဉ်ရဒီကနေ့ဤမတည်လူရှင်များဖြစ်ကြပါသောဦးတန်းထွတ်ဒေါ်သန်းသန်းမောင်မိသားစုအောင်ကဘာတတိပွဲယုံနှင့် Griffin Hotel မိသားစုမှမတည်ဓမ္မဥစာလူတော်ငယ်ကျန်၅သိန်းနှင့်အတူဒီကနေ့ည9:00နာရီသာသမီတရားနာပရိသတ်ပေါင်းဤစုပေါင်းဓမ္မဥစာလူတော်ငယ်ကျန်2သိန်းစုစုပေါင်း9သိန်းအားစက္ကန့်လူတန်းပြပါရန်ဖိတ်ကြားပါရရှင်ခန့်ကြော်၏16ရက်17လ2019တွင်ကြောင်းရောက်မည်9နှစ်ပြည့်ဝိဇာတာမွေးနေ့အကျိုးဖြင့်ဓမ္မဥစာလူတော်ငယ်ချက်တသိန်းအားစက္ကန့်လူတန်းပြပါရန်ဖိတ်ကြားပါရရှင်တာတာတူတာတူတရားနာပရိသတ်ပေါင်းသူတော်ကောင်းတို့ရှင်ဒီကနေ့ညအစီအစဉ်ပေါင်းဓမ္မဥစာထေရောင်ရေပေါင်းမှာတက်ရှက်သိန်းဖြစ်တဲ့အတွက်သာဓုခေါ်ဆိုကြပါဦးလို့ရှင်တာတူတာတူတာတူမနာပါဖေဟာယနေ့ပြုလို့လှူဒန်းကြပါသောကောင်းမှုကုသိုလ်အဖို့တော်အားညာတော်ဝါများထပ်တူထက်မြညီလူညီမြတ်ရကြပါယံသာဓုနှမောဒနာခေါ်ဆိုနိုင်ရန်အတွက်ရည်စဲသံချာအမြတ်တမ်းပြုဝေမိအစီအစဉ်ဖြစ်ပါれဖျံကျေးဇူးတော်ရှင်ဆရာတော်ရှင်သူမြတ်မချီးမြှင့်ပေးသနာတော်မူပါယံယုတိလေးမြတ်စွာရှောက်ထားအပ်ပါれဖျံတန်ဃာတော်ဒီနေ့တန်ဃာတော်ဒီနေ့တိရရှင်နေ့ကိုတပါး9000ဒီကပ်ပြီเนาะပြီးတဲ့ခါကျမှကတော့เนาะဤရချာတက်လိုက်ဆိုဣဒံမေပုံညာဣဒံမေပုံညာအာတဝခယဝါဟောတုဣဒံမေပုံညာနိဗ္ဗာနတ္တပစ္စယောဟောတုအရှင်ဘုရားအဘိဓောတို့သည်တန္တရာတိဟုသောဝစင်ရဲ့ဝေဩကရေယင်မဖျောက်ပါရခြင်းအကျိုးငါဓမ္မဒါနဓမ္မပူဇာပွဲပြုလို့ရာအခါကာလသမယ၌လူတန်းရသောဒါနကုသိုလ်သောတိရသော
သီလကုသိုလ်နာကြရသောပွားများရသောဘာဝနာကုသိုလ်အစွမ်းတတ္တိယံရာတပိတော်တို့မိသားစုအပေါင်းတော်ကောင်းတို့သည်လောကဒုက္ခတန္တရာပိစိုကြီးမှကျွတ်ကြပြီလျင်စိတ်ချမ်းသာကိုကြမှာပြည့်စုံကြပြီလျင်ဘဝတော်တော်ဖြင့်မတ်ဖို့ကိုရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်သောမိသားစုများဖြစ်ရပါလို၏အရှင်ဘုရားဤကောင်းမှုအဖို့ပါကဘုရားမြတ်ကိုမွေသမိခင်မွေသဖခင်ဆရာသခင်ကျေးဇူးရှင်တို့အားလကားကိုဆောင်နှက်ကျောင်းဆောင်နှက်ဓမ္မယုံဆောင်နှက်စေတီတော်ဆောင်နှက်အိမ်ဆောင်နှက်ရက်ွက်ဆောင်နှက်မြို့ဆောင်နှက်ရွာဆောင်နှက်လယ်ဆောင်နှက်ဝင်းဆောင်နှက်ချောင်းဆောင်နှက်မြစ်ဆောင်နှက်သမုဒ္ဒရာဆောင်နှက်လေနတာမုနတ်တာပါမကျန်တောဆောင်နဲ့တောင်ဆောင်နဲ့ဘုံမဇိုးယုတ်ကဇိုးအာဂါတဇိုးနဲ့စတုလောကဘာလနဲ့သာသနာကိုစောင့်ရှောက်ကုန်သောနတ်မြတ်နတ်ကောင်းနတ်ပေါင်းနဲ့တကွတရားမင်းဇမာမင်းမယတနေယမမင်းအစထား၍အထက်ဘဝက်အဝီစီနန္တိစကြဝဠာဒီလာထုတ်ချင်းအကျွဲမရှိ31ဘုံကျင်ဒီကုန်သောဝိနေယဒုက္ခိတဒုက္ခိတသတ္တဝါအပေါင်းတို့အမြပေးဝေပါ၏အမြပေးဝေပါ၏အမြပေးဝေပါ၏အမြပေးဝေသောခဏ၌သာဓုသာဓုသာဓုခေါ်ဆိုနိုင်ပါစေတည်းကုသိုလ်အမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုကိုသောအမြအမြအမြမူကြပါကုန်လောသာသာသာကိုသောအမြအမြယူတော်မူကြပါကုန်လောသာဓုသာသာကဲအလုံးကြမ်းမှချမ်းသာကြပါစေဆင်းရဲနဲ့ငရဲကမှပြိတ္တကပါစေကဲရှင်းရပเสียรู้ปีเย็นกินมาสิสิ้นสิ้นเย็นกินมาสิโกสิ้นเย็นกินมาสิโกสิ้นเนพยาเชนตาสวาชินเสียรู้คันดาวิงโกตาลนาวิงโกล้ว
ထင်အချင်းကမမေးစေတော်ကောင်းပါလို့ရှင်။နှညတာစီရင်ကျမပါတော့ဓမ္မဥစာထူရီယာဖွင့်၌မနေ့ဖြန်15ရက်17လ2019ဓမ္မသမင်တော်ဆုံးအောင်ပွဲညတွင်လည်းဓမ္မကတိကဘုံလူဆောင်ကိုဝေးရာဓမ္မဘာလာဖောင်ဒေးရှင်း DPF အကျိုးဆောင်ချုပ်အရှင်ပါကရာလင်္ကာရဓမ္မဘာလာဆရာတော်ရှင်သမြတ်မဗုဒ္ဓမြတ်စွာဘုရားရှင်မြတ်တရားဒေသနာတော်မြတ်အားတစိပြန်လည်ဟောကြားခြင်းတော်မူမှာဖြစ်သည့်အတွက်တရားအမှုကံကြွရောက်တော်မူကြပါယံယုတိလေးစားစွာဖိတ်ကြားပါရစေ။